อารมณ์ไม่มีลาบ้ายินทบกันนี้จูสุบาเดสกาลิมซาคิมไลค์แอนด์แชร์เนสับสคริปต์เลโลเบโพมิตายะคันบาเดดีนี้เปียวชนาเลกาดอจนอใจซองกาแฟจองบาเบกาแฟโกไม่ตอบูเดลูอะยันแน่เมลูเทนเนဒါပေမဲ့ coffee ရဲ့ background လေးပေါ့နော်သူ့ကိုတီးတဲ့လူကတော့တိတ်မများလောက်ဘူးလို့ကျွန်တော်ထင်တာပဲအခုကျွန်တော်တို့ရင်းနှီးနေတဲ့ coffee ဆိုတဲ့နာမည်ကလေ Netherlands နိုင်ငံရဲ့ caffeine ဆိုတဲ့အဲ့ဒီနာမည်ကနေလာခဲ့တာဒါပေမဲ့အဲ့ဒီဥစ္စာကလည်းသူ့ရဲ့မူရင်းမဟုတ်ဘူး Netherlands နိုင်ငံကတူရကီနိုင်ငံရဲ့ caffeine ဆိုတဲ့အဲ့ဒီနာမည်ကနေပြီးတော့သူတို့ကပြန်ပြီးတော့ကူးယူခဲ့တာအဲ့ဒီတူရကီတွေကကြတော့အာရေဗျာလူမျိုးတွေရဲ့အဝါဆိုတဲ့နာမည်ကနေပြီးတော့သစ်လာခဲ့တာသူကအစင်းစင်းပေါ့နော်ဒါပေမဲ့အဲ့ဒီဟာလဲကော်ဖီကအာရေဗျာတွေကစတောက်တာမဟုတ်ပါဘူးတကယ်ကော်ဖီစတောက်တာကအာဖရိကကအီသီယိုးပီးယားဒေသနားလေးမှာနော်အီသီယိုးပီးယားနိုင်ငံနားလေးမှာအီသီယိုးပီးယားရဲ့ကော်ဖီဆိုတဲ့စတိတ်ပေါ့နော်တိုင်းတစ်ခုကနေပြီးတော့ကော်ဖီစားထွက်တာအဲ့ဒီနေရာကကော်ဖီရဲ့မိုးရဲ့မြေပါပဲအခုချိန်ထိပဲကော်ဖီ expo ကအီသီယိုးပီးယားရဲ့အဓိကစီးပွားရေးလုပ်ငန်းဝင်ငွေတစ်ခုပါပဲကော်ဖီယာဒီနေ့လိုမျိုးတကဘာလုံးလူတောက်များလာတဲ့အချိန်တွေကိုဘယ်လိုကနေရောက်လာခဲ့ဆိုတဲ့သမိုင်းကြောင်းလေးပြောပြမယ်နော်ကျွန်တော်တို့ခရစ်တဂရစ်မတိုင်ခင်နှစ်ပေါင်း 2,000 လောက်ကအီသီယိုးပီးယားဖက်မှာလူတွေကတချို့တွေကကော်ဖီကိုတောက်သုံးတယ်။ဒါပေမဲ့စီးပွားဖြစ်ကြီးဖြစ်မလာဘူး။ဒါပေမဲ့15ရာစုနှစ်လောက်ချိန်မှာဒီကော်ဖီကအာရေဗျာဒေသရဲ့ယေမန်နိုင်ငံကိုရောက်လာတဲ့အဲ့ချိန်မှာအာရေဗျာလူမျိုးကလေစီးပွားရေးအရန်လှုပ်တတ်တာ။သူတို့ကဘာကိုစဉ်းစားမိလဲဆိုလို့ရှိရင်သူတို့ရဲ့ဘာသာရေးအရက်တေစာလုံးဝမတောက်ရဘူး။ဒါကြောင့်အရက်ဆိုင်ထိုင်စရာမရှိဘူးအဲ့နဲ့သူတို့ကကော်ဖီကိုအတောက်တစ်ခုအဖြစ်အစားထိုးလာခဲ့တယ်ပြီးလို့ရှိရင်သူတို့သွားပြီးတော့ဖျားဖူးတဲ့လူတွေကိုလည်းအဲ့ကော်ဖီတွေတိုက်တယ်ဘာသာရေးထဲလည်းတွင်းလိုက်တာပေါ့အဲ့ဒီအတောက်တစ်ခုအနေနဲ့အဲ့ဒီချိန်ကစပြီးတော့အာရေဗျဒေသတခြားလုံးအာဖရိကန်ပေါ့နော်မြောက်အာဖရိကန်ဒေသတွေကအဲ့ကော်ဖီကိုစပြီးတောက်လာပြီးတော့ကော်ဖီဆိုင်တွေတည်တည်ပြန့်ပြန့်ရှိလာခဲ့တယ်16ရာစုလောက်ရောက်တော့ခါကြတော့ဥရောပကလူတွေကအာရေဗျာဘက်ကိုသွားပြီးတော့ခီးသွားရင်းနဲ့သူတို့ကကော်ဖီတောက်ကြည့်ပြီးတော့ကော်ဖီကိုချိန်သွားတယ်။ဒါပေမဲ့သူတို့ကကော်ဖီကိုပြန်ယူမသွားနိုင်ဘူး။ဟိုရောက်မှပဲအဲသူတို့အဲ့ဒီမှာတောက်ခဲ့တဲ့ကော်ဖီချောင်းလေးတွေကိုပြောတော့ခါကြတော့လူတွေကကော်ဖီကိုစိတ်ဝင်စားလာတယ်။ဒါနဲ့ပဲ Venus ကစီးပွားရေးသမားတွေကလည်းဒီအခွင့်အရေးကိုပေါ့နော်မြင်လာတယ်မြင်လာတော့1635ခုနှစ်မှာသူကကော်ဖီကိုဥရောပကိုဒီချိန်ရောက်မှ impose လုပ်တာနော်ဥရောပကိုကော်ဖီဆက်စားရောက်ခြင်းလုံးကတချို့ဘာသာရေးတစ်ဖက်ဆွန်ရောက်တဲ့ကက်ထရစ်ဘာသာဝင်တွေဆိုလို့ရှိရင်ဒီကော်ဖီကမွတ်စလင်တွေရဲ့ကော်ဖီကြောင့်မလို့မတောက်ဘူးဆိုပြီးသူတို့အသွေးရှိတယ်နောက်ဆုံးအဲ့ဒီအချိန်ကပုပ်ယဟန်မင်းကြီးClemens Egg ပေါ့နော်သူကကော်ဖီကိုတောက်လို့ရပါတယ်လို့ပြောလိုက်မှပဲကော်ဖီကဥရောပမှာလုံးဝတရားဝင်တွင်တွင်ကြီးကြီးဖြစ်သွားတယ်အဲ့ဒီမတိုင်ခင်လုံးကဆိုရင်ဥရောပသားတွေကအတောက်အဖြစ်ဝိုင်းတွေပဲတောက်ကြတော့မနက်လဲဝိုင်းနေ့လဲလဲဝိုင်းညလဲဝိုင်းဆိုတော့အလုံးလောက်ရတာရီရီဝင်ဝင်နဲ့လုံနေလုံးဝမလန်းဘူးဒါပေမဲ့ကော်ဖီကိုပြောင်းတောက်လိုက်တဲ့အချိန်မှာလူကလန်းလာတဲ့အလုံးကလည်းပို့ပြီးတော့တွင်လာခဲ့တယ်ဒါကြောင့်အမျိုးသားတွေကကော်ဖီကိုအရန်ကြိုက်သွားကြပြီသူတို့ကကော်ဖီတောက်ရင်းနဲ့စကားပြောကြတာလို့ပြီးလို့ရှိရင်တိုင်ပင်ကြတာလို့အခြေတင်းလောက်တာလို့အဲ့လိုမျိုးစကားဝိုင်းတွေများလာတယ်ကော်ဖီဆိုင်တွေများလာတယ်အသွေးအမြင်အသည့်အစမ်းတွေကိုဖလှယ်ခွင့်ရတယ်ပို့ပြီးတော့လေးလေးနက်နက်စဉ်းစားခွင့်ရပြီးတော့ဒီမိုကရေစီတွေဆိုရှယ်လစ်တွေကွန်မြူနတီတွေဒါမျိုးအသွေးခေါ်တွေလည်းအဲ့ဒီအချိန်မှာစပြီးထွန်းပေါက်လာခဲ့တယ်ကပားရဲ့ဟိုဖက်တချမ်းမှာရှိတဲ့အမေရိကန်ကလည်းအင်္ဂလန်ကိုကိုလိုနီယာနေပြီးတော့တိုက်ထုတ်ခြင်းလို့အင်္ဂလန်တွေရောင်းနေတဲ့လက်ဖက်ကိုမတောက်ဘဲနဲ့ကော်ဖီပြောင်းတောက်မယ်ဆိုတဲ့မျိုးချစ်စိတ်နဲ့ပေါ့နော်သူတို့ကအဲ့မှာကော်ဖီစားတောက်ရင်းနဲ့ကော်ဖီကအမေရိကန်မှာစပြီးတော့တွင်တွင်ကြည်ကြည်ဖြစ်လာခဲ့တယ်။နောက်ကြတော့အမေရိကန်ရဲ့ရုပ်ရှင်တွေဗီဒီယိုတွေကအရန်ပေါ်ပူလာဖြစ်ပြီးတော့အဲ့ဒီထဲကလူတွေစားဝတ်နေရေးပုံစံတွေကိုတကပါလုံးထိပေါ့နော်အဲ့ရင်ကျေးမှုပြန့်နှံ့စေခဲ့ပြီးတော့အခုကျွန်တော်တို့တည်တဲ့အတိုင်းပဲတကပါလုံးကကော်ဖီကိုအပူဖြစ်ဖြစ်အေးဖြစ်ဖြစ်တောက်လာကြတယ်
ดากะรอจโนตีตะลอกาแฟเยซินตะลาปองซานเลยบ่เนาะตูเยมวยเยมีตูอ่ะบลูอ่ะนี่บลูตะกะบาลงที่ตูติชินญาเพ็ดอ๋องจ่อจ้าลาแก่เดอาจารย์เลยบาเป้จโนอ่ะรอตะแยกกูกาแฟไม่ต้องยินไม่หนีไหนมาบูติยอตะนี่กูกาแฟเป็นขวดลาตอกแลจิซุติมาเด้